ဟုတ်မမင်္ဂလာပါမမင်္ဂလာပါမတိရာရေလုတ်တိတုံးနေတဲ့ချင်တဲ့တော့ဟုတ်မမတွေ့ကြပြီဟုတ်တယ်ဝါဟုတ်ဟုတ်မတိရာရေဘလော့ပြီးရောအဲအစင်သေးတယ်မဒီရက်ကတော့လေဒီရက်ကဒီဘလော့လဲလုတ်တယ်ပေါ့နော်လုတ်တဲ့ချိန်မှာဒီအားဒီကလေးတွေလဲဒီအားမှာရှိနေပေါ့နော်ဒီပေါ်ရှိတယ်ဆိုတော့ဒီအိမ်မှာရှိတဲ့တတမိမိလေးနေပတ်သက်ပြီးတော့မအောင်ပေးချင်ဘူးဟုတ်နော်ဟုတ်ကဲ့နော်ဟုတ်ဒီအားရဲ့ဒီတတလေးရပေါ့နော်ဒီဟင်းသိမ်းရစားဖို့အရန်ကြောက်တယ်ပေါ့မရဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟုတ်မအောင်ဒီအားမေးချင်တာပါတဲ့ဝကလေးညာလေးတော့ပြောမယ်ဆိုတော့လေဟင်းသီးရမကြိုက်ဘူးပေါ့နော်ဟုတ်ပါဘူးအဲ့ဒါလေငါမကြိုက်ဘူးဆိုတော့ကြာလေအမှန်တိုင်းပြောအရသာမရှိဘူးနော်ဟုတ်တာဟုတ်ပါအရသာမရှိတော့လေနောက်ပြီးတော့မှသူကစားတဲ့ထဲမှာဆိုလို့ရှိရင်တချို့ကလေးဆိုလို့ရှိရင်လေအရွက်ကိုလုံးဝမစားတဲ့ကလေးတွေရှိတယ်အမှန်ပါပဲနော်အမှောင်ကောင်းဝကလေးအမှောင်ဆိုရှင်အသားလေးတွေစားတယ်နောက်တချို့ဆိုကော့ဖီကျော်တို့ဘာတွေကတိတာတယ်ဟုတ်တယ်ပါကော့ဖီကျော်တို့ကြာစံကျော်တို့စားတယ်ဆိုလို့ရှိရင်သူကဘာလုပ်လဲဆိုရင်လေအရွက်တွေဆိုအကုန်ဖယ်ပလိုက်တာဟုတ်တယ်မဟုတ်အဲ့လိုမျိုးအသားလေးတွေကြီးပဲရွေးစားသွားတာဟုတ်တယ်အဲ့လိုမျိုးကြီးပေါ့အတိအကျတော့လေဒီအရွက်မစားတဲ့ကိစ္စတော့လေငငယ်တဲ့မိဘတွေလည်းကြောက်ပဲဟုတ်ကဲ့ဝါဝါဟာဟောမိဘတွေကလေမကြွေးခဲ့တာပေါ့တိတာနော်မကြွေးခဲ့တဲ့ခါကျတော့သူကဘာဖြစ်သွားလဲဆိုရှင်ကြီးလာတဲ့ခါကျတော့သူကကြောက်သွားဟိုအရသာမရှိဘူးပေါ့အဓိကပြောမယ်ဆိုလို့ရှိရင်အရွက်ဆိုတဲ့မျိုးကလည်းဟိုပြောမယ်ဆိုအသားနဲ့ရှင်လိုက်မယ်ဆိုတော့ဘာမှမပါဘူးမပါဘူးဟုတ်တယ်အဲ့တော့ကျမကြီးအတွက်တာဒီကောင်းတယ်ဒါပေမဲ့လည်းဟိုဇာအရသာမရှိဆိုတော့မကြိုက်ဘူးမိဒါတော့လေကလေးတိုင်းမဖြစ်တတ်ပါနဲ့ဟုတ်ပါဘူးဇာလေးနော်ဟုတ်ကဲ့ပါဟုတ်အဲ့လိုမျိုးပေါ့နော်ဟင်းသီးရဲ့ကြောက်တဲ့ကလေးတွေမှာဘယ်လိုပြဿနာလေးတွေရောရှိလာနိုင်ရလဲရှိတယ်သမီးတိလားဘာလို့လဲဆိုရှင်မားတို့တွေကဒီကလေးတွေမှာအများကြီးတွေ့တယ်ဟောဆိုရှင်ငငယ်လေးတွေကမကြွေးလာတဲ့ကလေးတွေပေါ့နော်ဘာလဲဆိုအောင်ထားလိုက်ပါတော့နှစ်နှစ်သုံးနှစ်လောက်ဆိုတော့သူတို့ဝင်းချုပ်တာပေါ့အရင်ဆုံးကတော့ဝင်းချုပ်တဲ့ပြဿနာအရင်ဆုံးရှိတာပဲဒါအသီးရွက်မစားတဲ့ကလေးတွေမှာပေါ့နော်ဟောအသီးရွက်တွေကလည်းပြောမယ်ဆိုရှင်ဗိုက်တာမင်နဲ့သတ္တုဓာတ်တွေအကုန်ပါတယ်နောက်တော့ antioxidant နေဖြစ်တယ်နောက်တစ်ခါကျတော့ mara prebiotic ပေါ့နော်ဒါ fiber တွေပေါ့ဟိုအမြင်တက်တွေပေါ့ပြောမယ်ဆိုလို့ရှင်ဒီအမြင်တက်တွေကကျတော့ဒီအစာအိမ်လမ်းကြောင်းကောင်းစီတာလေဟုတ်ကဲ့မမတို့တွေကအမြင်တမ်းပြောနေတဲ့ဒီကလေးတွေရဲ့အစာအိမ်လမ်းကြောင်းမှာ microbiota လို့ခေါ်တဲ့အကောင်လေးတွေပေါ့နော်ကောင်းတဲ့အကောင်လေးတွေကရှင်သန်မှုတိတ်လေးကြီးတယ်ဒီအကောင်လေးတွေမရှင်သန်ဘူးဆိုလို့ရှင်ရင်ဥမာဆိုလို့ရှင်ဒါသူ့ရဲ့နောက်ဆက်တွဲတွေဖြစ်တဲ့နော်ဥမာဆိုရှင်တချို့ဆိုနာစီးတာလေကလေးရတဲ့ခရမ်းစီးတာမျိုးပေါ့နော်အချိုးတွေချီတာမျိုးတို့နောက်ပြီးတော့ rhinitis လို့မှတော့ခေါ်တယ်အဲ့ဒါကိုလေ allergic rhinitis ဆိုဒီနာတွေမှာကိုက်လာတာအဲ့လိုတွေကိုက်လာပြီးတော့မှဒီနာတွေစီးတာမျိုးပေါ့နော်ဟုတ်အဲ့ဒါတွေမှာတော့ဖြစ်တယ်နောက်တချို့ဆိုရှင်လေ asthma ပေါ့တက်ရှူတက်တာလေအဲ့ကွာအသက်ရှူတက်လာတော့မဝင်တော့ဟုတ်ကဲ့မစားမှလည်းအဲ့လိုမျိုးလေးတွေနည်းနည်းရှိနေရှိတယ်ပေါ့ဟုတ်မှာအဲ့လိုတွေဖြစ်လာတာဒီအဓိကတော့ဗာလဲဆိုရှင်မော်ရဒီမိုက်ခရိုဘိုတာလို့ခေါ်တဲ့ဒီကောင်လေးတွေကမော်ရမရှင်းတန်ပေါ့နည်းနည်းသွားတာပေါ့အဲ့ချိန်မှာကွာဒီအကြောင်းကြောင်းကြောင်းတော့ပိုးဝင်နေပိုးဝင်တဲ့ခါမှာဆိုရှင်ဒီမှာပိုးသက်စေးတောက်ရတော့လေဒီအကောင်လေးတွေပြန်သေးသွားတာပဲအဲ့တော့ဒီအရွက်လေးတွေကိုများများစားထားမယ်ဆိုလို့ရှင်ဒီအကောင်လေးတွေရှင်းတန်တယ်ဟောဒါကြောင့်မမတို့တွေကဒီအရွက်တွေကိုစားပါစားပါပေါ့နော်ဟိုပထမဆုံးရွယ်ရွယ်လေးအရင်ဆုံးပြောတော့မမပြောသလိုပေါ့ဒီဝင်းချုပ်တာပဲဒီဝင်းချုပ်တာနေပြီးတော့မှတစ်ဆက်ပါနော်နောက်တပြေးတပြေးလေးနဲ့တခြားယောဂါတွေပါဖြစ်သွားတာပေါ့နော်ဟုတ်ကဲ့ဒါကြောင့်မို့ကလေးတွေကိုဆိုမမတို့တွေကဖြစ်နိုင်နေဆိုတော့လေအရွက်တွေကတော့စားစီချင်တာပေါ့သူမကြိုက်တော်ညာလဲပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုအဲ့လိုမျိုးပေါ့နော်ဟိုဟင်းသီးရွက်တွေကိုပေါ့မကြောက်အောင်ပေါ့နော်ငယ်စဉ်တည်းကနေပြီးတော့သူတို့ဘလို့လေးချင်ကျူးမွေးတင်တယ်ပေါ့နော်ရမယ်တမီးတိလားကောင်မမတို့ဆိုရှင်ထားလိုက်ပါတော့ဟိုစားပေါ့ဖြစ်ဆက်စားစားတဲ့ချိန်ကတော့စားသူကတော့ကလေးဆိုတော့တေးသေးလေးဆိုတော့လေဖြစ်ဆက်စားဆိုတော့စားလိုက်တာပေါ့ကောင်မမတို့စားပြုတ်တယ်မှာထဲကျူတယ်မောင်ဘရိုကိုလီတို့လိုပဲဖြစ်ဖြစ်မုံငင်းနေပဲဖြစ်ဖြစ်ဆိုသူကအထင်းမှာပဲထည့်လိုက်တဲ့ခါကျတော့သူတော့မသိလေမသိတဲ့ခါကျတော့စားသွားစားသွားရောစားလိုက်စားသွားပေါ့ရှစ်လောက်ဆိုလေအဲ့လိုပဲနောက်ပိုင်းမှာမာရာဘီအယ်ဒဘူးဆာလုတ်ပြီးတယ်အဲ့ဘီအယ်ဒဘူးဆာကျကိုကိုကင်စားတာပေါ့အမောင်ဆိုရှင်မောင်လောင်းအင်းလေးကင်စားတာမျိုးအဲ့လိုမျိုးဆိုသူကအချစ်လေးပါလာတာပေါ့နော်အဲ့လိုပဲအလုံးလုံးမှာတော့စားတယ်တချို့များသောဖြစ်ဒီတနစ်နဲ့နဲ့ပဲဒီတနစ်နဲ့နဲ့ပြောမှာမတော့မချစ်လို့ရအောင်မရအောင်အကင်းကြီးမစားအောင်ဆိုရှင်သူက9နှစ်လောက်ဆိုရင်သူကလုံးဝမစားတော့ဟုတ်တယ်ဒါကြောင့်မတော့ဖြစ်နိုင်ရင်တနစ်ကျော်သွားရင်တော့သူတို့ကိုသူတို့စားတဲ့အချစ်လေးလုတ်ပေးရမယ်ဥပမာဆိုရှင်ကစွန်းရက်ကျော်ဆိုလဲကျော်မြို့ရှင်ကချီလေးနဲ့သေးသေးလေးညက်ညက်ပြီးတော့မှထမင်းနဲ့အတူစားရမျိုးပေါ့နော်အဲအဲ့လိုမျိုးလေးတွေစားပေါ့ဒါမှမဟုတ်လဲအမတို့ဒီဆက်လက်ရက်တို့မျိုးလေသူတို့အာလူးကျော်ဆိုရင်မီယိုနစ်စင်နဲ့တိုးစားတာအဲအဲ့လိုပဲဆက်လက်ရက်ကိုလည်းဒီမီယိုနစ်စက်တိုးစားခိုင်းတာပေါ့နော်အဲ့လိုဆိုရှင်တပြေးပြေးနဲ့သူကဘာဖြစ်လာဆိုအရွက်တွေကတပြေးပြေးစားတက်စားတက်တော့အဲ့အဲ့လိုမျိုးလေးနဲ့ချစ်မာရမာရရတယ်မချစ်မဲနေတာတော့လေဘယ်က
นี้มาเลยแต่ช่วยมาสาวน้าส่งเนี่ยมาเปลี่ยนเลยเสียวันนี้เราสาวแต่ช่วยเสียวันนี้ชีช่วยรู้ว่ามาสาวเนี่ยเสียวันนี้ชีเลยโอเคว่าอันนี้เรื่องรีบอ่ะเนาะอันนี้เรื่องรีบก็จะเราจะช้าปัญหาเรื่องรีบอ่ะจะมาอีเนี่ยปัจจัยปัญหาเรื่องนี้เดียร์เลยชีไหนได้ชีอย่างไหนเนาะโอเคว่ามาโอเคอะคุณตาเราบอกเนาะคนนั้นเนี่ยเราชีบอ่ะแอบส่วนไอเดียนเจมีว่าเราไม่ได้มีเดียโอเคแต่ละโอ้ยว่าก็คือสาธิตนะโอ้สาธิตเนี่ยส่วนใหญ่ที่ไอ้ยว่ากันนี่จะเป็นเราไปเนาะคุณเราไปเนาะที่เขายุ่งชีวิตเราพอแล้วเลยครับแต่เนื่องจากว่าญาติเนี่ยป่าวอะไรส่วนเราเลยกลีบีอาจารย์เราซาจาร์ซาจาร์คนนั้นเนี่ยเราส่วนเราที่ไอ้ยว่าจะอยู่เนี่ยส่งมันเนาะต้องส่งเราการเราซาเต็นเนี่ยต้องมีซาจาร์โอเคเนาะอันนี้เนี่ยส่วนใหญ่แต่ไอ้ยว่าก็ก้าวซาเต็นตัวเองเรามารู้เส้นปีมาวันโอเคว่าว่าไอ้ยังงูบอกตัวใหญ่ยายยาวารินที่เนี่ยจริงไปไม่รอบที่จะไปเนี่ยว้าวเลยที่อารมณ์เจสุนยายเต็มมาเลยมาเลยที่ด้านเนี่ยดูนะตอนที่จ้าเลยที่จ้าว้าวยายเจสุเต็มมาโอเคว่าเช่นอารมณ์เจสุว่าเช่น